ကျွန်တော်တို့ဒီနေ့မရလဲနောက်နေ့တည်းရမှာပေါ့ကိုတို့ကိုရှိနေတွေ့ကြိုးစားကိုတို့ကဟိုချိန်ရှိတွေ့ကြိုးစားလို့ရနေသေးရတယ်ဆိုတော့လေအာနောက်နေ့တည်းဒီနေ့မရလဲကေခုနကတော့ပြောခဲ့နောက်နေ့ရမှာနောက်နေ့တည်းကြိုးစားလို့ရသေးတယ်ဆိုတော့အားပေးခဲ့ပါတယ်ဟုတ်အားလုံးတော့ဝမ်းသာပါတယ်ခုနကပွဲမှာလဲနှုတ်ဆက်ပြီးပြီးတော့ဂုဏ်ပြုပြီးပေါ့နော်အခုလည်းဒီကနေအားလုံးတို့ဝမ်းသာပါတယ် congratulations ยิงคงนายจ้าได้กูโกไรอะหลุမျိုးยิงคงเบี้ยนี่ตรุตรยิงคงไปนี่ล่ะบ่เนาะทีนี้ก็ละคุกตีได้ลาပြီးတော့อาไปได้ย้ายได้ตัวတွေကိုละคุกตีอาไปโบตรตาล่ะบ่ဟုတ်နောက်နှစ်တွေအတွက်နောက်ဒီနှစ်မရလဲနောက်နှစ်တွေရမှာပေါ့ကိုတို့ကိုရှိနေတွေ조사ကိုတို့ကဟိုချိန်ရှိတွေ조사လို့ရနေသေးရတယ်ဆိုတော့လေအာနောက်နှစ်တွေဒီနှစ်မရလဲကေခုနကတော့ပြောခဲ့နောက်နှစ်ရမှာနောက်နှစ်တွေ조사လို့ရသေးတယ်ဆိုတော့အားပေးခဲ
dine bo no academy ya da ya da re tu ri anu pinya shin ri ye pritat dei le pyo ja ma bo no so ma ya re tu ri twat le naw le dei twat chi ba dei le lo no pritat dei le along sai chan na ko chan ma le ni nai ma si tu wa san na ri along pi ba si lo di ni ya ni su taung pi lai ba shin ha chi tu ma re ha